မင်္ဂလာညနေခင်းပါရှင်။မြို့ကန်ပြည်တော်စုမြို့တော်ဝါရှင်တန်ဒီစီကနေဒီဝေမြန်မာပိုင်းစီစဉ်2019ခုနှစ်အောက်တိုဘာလ10ရက်မင်္ဂလာညနေ6နာရီခွဲနဲ့9နာရီအချိန်စီစဉ်တွေကိုလိုင်းတူမီတာ76.9နဲ့15ရိုးကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပါရှင်။ကျွန်မရှားဖုံပါဒီညနေ့အစီအစဉ်ကိုတာဝန်ယူတင်ဆက်ပါပါရှင်။မင်္ဂလာညနေခင်းပါရှင်။ကျွန်မတင်ကြီးထိုက်ပါ။အမေရိကန်ခေတ်သစ်သမိုင်းမှာ
ပြည်သူတွေကိုအသက်ရှင်ဖို့ရန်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 ပြည်သူ
င်တွေအရေးယူတန်ခတ်ဖို့စဉ်းစားနေကြောင်းသတင်းတွေထွက်ပေါ်လာနေတဲ့အပေါ်အမြင်တဘောဓာတွေနဲ့အတူနှားဆင်ရမှာကလုံလုံရေးကတော့ကျွန်တော်တို့ကတော့ဟိုပုံမှန်နဲ့ပို့ပြီးတော့ဆင့်မြင့်တော့ဆောင်ရွက်နေပါတယ်ဒီနေ့ခိုင်းနေမြို့ကြီးအားလုံးမှာ70မြို့အပါအဝင်အားလုံး18မြို့နဲ့ရှိတာပေါ့ဒီမြို့ကြီးကတော့ဒီလက်ရေးနဲ့ရခြင်းရခိုင်ပြည်နယ်ရဲမှုကြီးအောင်မြတ်မှုပြောသွားတာပါပြည်စုံကိုသတင်းနဲ့ပြီးမှနားဆင်ကြပါမယ်ဒါအပြင်အခုရန်ကုန်မြို့မှာကျင်းပနေတဲ့ဘာသာပေါင်းစုံငြိမ်းချမ်းရေးဆုတောင်းပွဲနောက်ဆုံးသိရတဲ့အခြေအနေကိုလည်းနည်းနည်းတင်ပြပေးသွားဖို့ရှိပါတယ်။အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုမှတ်သိညီထိုင်တဲ့နန်းလောင်တို့ပြောပြပေးပါမယ်ရှင်။ American ပြည်သူ Las Vegas မြို့မှာတနတ်သမ Stephen Petro ရဲ့လက်ချက်နဲ့လူ58ဦးသေဆုံးလူ900နီးပါးဒဏ်ရာရခဲ့ပြီးသတင်းတစ်ပတ်ကျော်ကြာလာပြီးမှတိုက်ခိုက်ခဲ့ရတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူး။ဘာကြောင့်ဖြစ်ခဲ့ရတယ်လဲဆိုတာကိုအဓိကဥစားပြီးဖော်ထုတ်နေစေဖြစ်တယ်လို့စုံစမ်းစစ်ဆေးသူတို့ကပြောပါတယ်။တနတ်သမားဘက်တော့ကဖြစ်ခတ်မှုဖြစ်စေခဲ့တဲ့သူ့လုပ်ရက်တွေကိုဖုံးကွယ်ထားခဲ့တာကြောင့်ဖော်ထုတ်ဖို့ပိုပြီးတော့ခက်ခဲစေတယ်လို့လဲမြို့တော်ရဲတပ်ဖွဲ့ကြီးကဂျိုးလွန်ပါဒိုကမနေ့တနင်္လာနေ့တုန်းကသတင်းတောက်တွေကိုပြောပါတယ်။ဒေသဆိုင်ရာရဲတပ်ဖွဲ့ကပြည်တော်စုစုံစမ်းစစ်ဆေးရေးဘျူရိုဆေးလေရဲနဲ့လက်နက်ဆိုင်ရာဘျူရိုတို့နဲ့ပူးပေါင်းပြီးတော့စုံစမ်းစစ်ဆေးနေပါတယ်။တနတ်သမားဖက်တော့ရဲ့လှုပ်ရှားမှုတွေတိုက်ခိုက်ဖို့စီစဉ်နေတဲ့ကာလအတွင်းကအဆက်အသွယ်တွေတနတ်တွေဝယ်ယူခဲ့တာတွေနဲ့ပတ်သက်ပြီးတနတ်သမားရဲ့ညီကိုတွေကတဦးနဲ့သူ့ရဲ့ရည်စားဖြစ်သူတို့ကိုစုံစမ်းစစ်ဆေးသူတွေကမေးမြန်းနေကြပါတယ်။ဂိတဖြောပြပွဲကြီးရှုနေကြသူတွေကိုတနတ်သမားပြစ်ခတ်ခဲ့ရာမန္တလေးဘေးဟိုတယ်အခန်းတွင်းကနေလဲတနတ်23လက်ရှာဖွေတွေ့ရှိခဲ့တာလို့အာဏာပိုင်တို့ကပြောဆိုထားတာပါ။တနတ်သမားကသူ့ကားထဲမှာလဲဖောက်ခွဲပစ္စည်းတွေဖြစ်အောင်ပေါက်ဆန်နိုင်တဲ့ပစ္စည်းတွေတင်ထားတယ်လို့သူ့ရဲ့ဟိုတယ်ခန်းထွင်းမှာလဲတကူရည်သုံးကာကွယ်ရေးပစ္စည်းကိရိယာတွေတွေ့ရတယ်လို့မြို့တော်ရဲတပ်ဖွဲ့ကြီးကဲကပြောပါတယ်။တိုက်ခိုက်မှုကိုအာဏာပိုင်တို့တုံ့ပြန်ကင်တွယ်ချိန်မှာတနတ်သမားကထွက်ပြေးဖို့အစီအစဉ်ရှိခဲ့တယ်လို့လဲအကြီးကဲကပြောပါတယ်။နောက်ထပ်တနတ်သမားတယောက်ထပ်ပါသေးသလားဆိုတာကိုရောတနတ်သမားဘက်တော်ကအကျန်းဖက်ဝါဒီအဖွဲ့ဓမ္မဖို့အကျန်းဖက်ဝါဒနဲ့ဆက်နွယ်မှုဆိုင်ရာအထောက်အထားတွေလဲအခုချိန်ထိအနာပိုင်းတို့မတွေ့ရသေးပါဘူးရှင်။အမေရိကန်ပြည်ထောင်စုအနောက်ပိုင်းကယ်လီဖိုးနီးယားပြည်နယ်ကနေရာပေါင်း12ခုထက်မနည်းမှာလောင်ကျွမ်းနေတဲ့တော်မီကြီးကိုမိသက်သမားတွေအပြင်းထန်ကြိုးစားငြိမ့်သက်နေပါတယ်။တော်မီကြောင့်လူပေါင်း10ဦးထက်မနည်းသေဆုံးပြီးထောင်နဲ့ချီတဲ့လူတွေလည်းပေးလို့ရပြောင်းရွှေ့သွားတာပါ။လူနေအိမ်နဲ့စီးပွားရေးလုပ်ငန်းပေါင်း1500ထက်မနည်းမိသက်ပါသွားခဲ့တယ်လို့ပြည်နယ်မိသက်အရာရှိတွေကတင်းနှင်းလာနေမှာခံမှန်ပါတယ်။မိခိုးငွေတွေရှူမိတဲ့သူအများစုပါတဲ့လူနာပေါင်း100ကျော်ကိုကူတာပေးရခဲ့ကူတာပေးခဲ့ရတယ်လို့လည်းစီယုံကပြောပါတယ်။ပြီးပေးကြောင့်တိတ်ဆုံးသူအရေးအတွက်တိုးလာမယ်လို့ခန့်မှန်းရပါတယ်။မိဆက်တင်လောင်ကျွမ်းရတဲ့အကြောင်းရင်းကတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒါပေမဲ့လည်းကယ်လီဖိုးနီးယားပြည်နယ်မှာတရားသေးရောက်တိုင်းတော်မီလောင်ကျွမ်းလေးရှိတယ်လို့လေပြင်းတိုက်ခတ်မှုကြောင့်ခြောက်တွေ့တဲ့နေရာတွေမှာခက်မှန်းများမိကူသွားကြတာပါ။ပြည်နယ်အုပ်ချုပ်ရေးမှူးဂျယ်ရီဘရောင်းကစပစ်ချန်တွေနဲ့နာမည်ကျော်ဝန်ကြီးရထုတ်လုပ်တဲ့လုပ်ငန်းတွေရှိရာနပါဆနိုမာနဲ့ယူဘာခန်တွေမှာအရေးပေါ်အခြေအနေထုတ်ပြန်ထားပါတယ်။ကဘာကြီးပုံနေမှုကိုဖြစ်စေတဲ့အတွက်ဆိုပြီးဖလွင်တန်းွယ်ထုတ်လွှတ်မှုကိုရှော့ချဖို့အရင်သမ္မတအိုဘားမားလက်ထက်ကအစီအစဉ်ကိုလက်ရှိအမေရိကန်အစိုးရကပိတ်ဖြတ်လိုတဲ့အပေါ်သဘာဝပတ်ဝန်းကျင်ဆိုင်ရာအဖွဲ့အစည်းတွေဘက်ကမကြေမနက်ဖြစ်နေကြပါတယ်။ကဘာကြီးပုံနေမှုကိုနှေးကွေးသွားစေရည်ရွယ်တဲ့အစီအစဉ်ကိုပြန်လည်ရုပ်သိမ်းဖို့အတွက်ဆိုပြတဲ့ဥပဒေကိုဒီကနေ့အင်္ဂါနေ့မှာလက်မှတ်ထိုးဖို့ရှိတယ်လို့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဌာနအကြီးအကဲ Scott Brook ကပြောဆိုခဲ့တာပါ။ကြောင်မီးသွေးသုံးဆက်ယုံတွေမှာကန့်သက်ချက်တွေရှိလာပြီးကြောင်မီးသွေးဝယ်လို့အားကျသွားတာရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ကြောင်မီးသွေးထုတ်လုပ်မှုလုပ်ငန်းကအလုပ်အကိုင်တွေအကြီးအကျယ်ဆုံးရှုံးခဲ့ရတဲ့ကန်တကီပြည်နယ်မှာမစ္စတာပရူကအခုလိုပြောဆိုတာဖြစ်ပါတယ်။အရင်သမ္မတအိုဘားမားရဲ့တန့်စင်တဲ့စွန့်အင်ဆန်ရအစီအစဉ်ကတက်ရောက်မှုတော့မရှိသေးပါဘူး။ဒီအစီအစဉ်ကိုကျင့်သုံးဖို့ဥပဒေနဲ့ညီညွတ်မှုရှိသလားဆိုတာကိုမဆုံးဖြတ်ရသေးတဲ့အတွက်ပြီးခဲ့တဲ့နှစ်ကလေးကတရားရုံးချုပ်ကဆိုင်းငံ့ထားတာဖြစ်ပါတယ်။
ဒီနေ့ကတော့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 
ကက်တလန်လွတ်တော်အမတ်တွေထောက်ခံမဲ့ပြည်မှာကိုမက်ဒရစ်အစိုးရဖက်ကစိုးရိမ်နေတာပါကက်တလန်ကောင်းဆောင်ကာလ်ဘူဒီမွန်ကအင်္ဂါနေ့မှာလွတ်တော်ကိုဖျော်မလဲဆိုတာကြိုတင်ထုတ်ပြန်ထားပါဦးတိကိစ္ဆာနာပတ်သက်ပြီးတော့တူးလာနေတဲ့အတိုင်းမှာမူရယောကြတော့အောင်ကက်တလန်ကောင်းဆောင်တွေဖက်ကလက်လျှော့ဖို့ပြည်တွင်းပြည်ပနိုင်ငံရေးကောင်းဆောင်တွေကတိုက်တွန်းနေကြပါတယ်ဘာစီလိုနာမြို့တော်ဝန်
ဒီနေ့ကတော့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 
VOA American သံညနေပဲမြန်မာဘာသာအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီထိလိုင်းဒိုမီတာ16 kHz 1063ညလိုင်းဒိုမီတာ19 kHz 15965လိုင်းဒိုမီတာ25 kHz 11965တို့ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ခင်ဗျာဒီမြန်မာပိုင်းစီစဉ်ရဲ့အင်္ဂါနေ့ညနေခင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြေညာနေပါတယ်။မြန်မာဘက်ကနေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးကြတဲ့တိမ့်နဲ့ချီတဲ့ရိုဟင်ဂျာမွတ်စလင်တွေကိုကာလဝမ်းရောဂါကာကွယ်ဆေးတိုက်မှုလုပ်ငန်းစဉ်ကိုဒီကနေ့အင်္ဂါနေ့မှာပဲကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ဘင်္ဂလားဒေ့ရှ်ကျန်းမာရေးဌာနတို့ကစတင်လိုက်ပြီးဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းမှာပဲဝမ်ပြဝမ်ရှော့ဖြစ်သူနောက်ထပ်13,000တွေ့ရတဲ့အကြောင်းကုလသမဂ္ဂကလေးသင်ငယ်များဆိုင်ရာရန်ပုံငွေအဖွဲ့ UNICEF ပြောခွင့်ရကပြောဆိုထားတာပါလူ6သိန်းကိုဝမ်ပြဝမ်ရှော့ကာကွယ်ဆေးပေးဖို့ဆောင်ရွက်နေပြီးပထမအထုပ်မှာတော့အသက်1နှစ်နဲ့အထက်လူ6သိန်းခွဲကိုပေးနိုင်ဖို့မှတ်ထားပြီးဒုတိယအထုပ်ကိုတော့ဒီလကုန်ပိုင်းမှာဆောင်ရွက်မှာဖြစ်တဲ့အကြောင်းပြောပါတယ်ဝမ်ပြဝမ်ရှော့ပြန့်နှံ့မှုကတော့မတွေ့ရသေးပါဘူးဒါပေမဲ့မိန်လာနဲ့ဆက်ဆက်တဲ့ကျန်းမာရေးဆိုင်ရာပြဿနာတွေကတော့ပိုဆိုးလာနေတဲ့လက္ခဏာတွေရှိနေပါတယ်။ကျန်းမာရေးဆိုင်ရာပြဿနာတွေဖြစ်လာနိုင်တာကြောင့်လဲကုလသမဂ္ဂအပါအဝင်အကူအညီပေးရေးအဖွဲ့တွေကရေရင်းပေါင်းထောင်နဲ့ချီတူဖို့ပေးနေကြရသလိုတစ်ဖက်မှာလည်းအင်နာတွေကိုတက်နိုင်သလောက်ဆောက်လုပ်နေကြရပါတယ်။အခုအောက်တိုဘာလ15ရက်နေ့မှာအင်နာ1000ခွဲလောက်ဆောက်ပေးနိုင်ဖို့ရည်မှန်းဆောင်ရွက်နေတယ်လို့လဲဘင်္ဂလားဒေ့ရှ်ကယ်ဆယ်ရေးအဖွဲ့ကအကြီးအကဲညွှန်ကြားရေးမှူးအာစစ်ဆာလာကပြောပါတယ်။ဒုက္ခတဲ့စခန်းတွေမှာအင်နာရီစောက်ပေးယုံနဲ့လည်းမလုံလောက်ပါဘူး။တချို့သောဒုက္ခတဲ့စခန်းတွေမှာတော့အင်နာကလုံခြုံမှုပို့ပြီးတော့လိုတဲ့အမျိုးသမီးတွေအတွက်သားပဲလို့သတ်မှတ်ထားကြတာဖြစ်ပါတယ်။တမ်းမြစ်ကုန်ပစ္စည်းတွေကိုမြောက်ကိုရီးယားနိုင်ငံနဲ့အတွားအပြန်အတင်ပို့လုံနေတဲ့ကုန်တင်ပေါ်လေးစင်းကိုကမ္ဘာပေါ်ကစစ်ကမ်းပင်နေရာမှာမှစိုက်ကပ်ခွင့်မပြုဖို့ကုလသမဂ္ဂကပိတ်ပင်လိုက်ပါတယ်။အများဝိုင်းပယ်ခံထားရတဲ့မြောက်ကိုရီးယားအစိုးရအပေါ်နိုင်ငံတကာကချမှတ်ထားတဲ့တန်ခတ်ပိတ်ဆို့အရေးယူမှုတွေကိုစောင့်ကြည့်စစ်ဆေးတဲ့ကုလသမဂ္ဂကော်မတီအကြီးအကဲ Hugh Griffith ကနယူးယောက်မြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပိတ်ပင်လိုက်တဲ့အကြောင်းတင်းနှင်းလာနေကကြေညာသွားတာပါ။ဒီတမ်းမြစ်ချက်ဟာပြီးခဲ့တဲ့ကြာရပရင်းနေ့ကစပြီးတော့အသက်ဝင်သွားတာဖြစ်တယ်လို့လည်းသူကပြောပါတယ်။ရေချောင်းသွားလာမှုဆိုင်ရာအချက်အလက်တွေအရအခုတားမြစ်လိုက်တဲ့တင်မော်တွေကတော့အရှေ့အာဖရိကကျွန်းနိုင်ငံကွန်မိုရိုစ်မှာမှတ်ပုံတင်ထားတဲ့ P38 ၊ Caribbean ပင်လယ်ထက်က Saint Kitts and Nevis ကျွန်းနိုင်ငံမှာမှတ်ပုံတင်ထားတဲ့ Hua Fan 6၊မြောက်ကိုရီးယားပိုင်ထိုဆန်အမတ်နှစ်တင်မော်နဲ့နောက်တစ်စင်းကတော့ဗန်နင်ဂမ်မှာမှတ်ပုံတင်ထားတဲ့ Jiu Shan ဆိုတဲ့တင်မော်တွေဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံရဲ့ဒုံးကျည်ဆက်သက်ပြုလုပ်မှုတွေကိုတန်ခတ်အရေးယူတဲ့အနေနဲ့မြောက်ကိုရီးယားရဲ့ကြောင်မင်သွေးတန်ခဲနဲ့ရေထွက်ကုန်ပစ္စည်းတွေတင်ပို့မှုအပေါ်ပိတ်ပင်တားမြစ်ချက်တခုကိုကုလသမဂ္ဂလုံခြုံရေးကောင်စီကအောက်ဝလိုက်မှာအတည်ပြုပြဋ္ဌာန်းခဲ့တာပါ။အခုနောက်ဆုံးချမှတ်လိုက်တဲ့တန်ခါပိတ်ဆို့မှုတစ်တွေကိုတော့မြောက်ကိုရီးယားကချိန်6ချိန်မြောက်နျူကလ িয়ার စမ်းသပ်မှုလုပ်ပြီးတဲ့နောက်ပြီးခဲ့တဲ့စက်တင်ဘာလကပဲချမှတ်လိုက်တာဖြစ်ပါတယ်။အကျဉ်းသားတွေထံကဖြောင်းချက်ရဖို့အတွက်ရဝမ်ဒါစစ်သားတွေကနှိပ်စက်ညှဉ်းပန်းရိုက်နှက်တာတွေလျှက်စစ် short တိုက်တာတွေနောက်အသက်အန္တရာယ်ချင်းချောက်မှုတွေကိုလက်ကန်ကျင့်သုံးခဲ့တယ်လို့လူခွင့်ရေးဆောင်ကြည့်ရေးအဖွဲ့ကြီး HRW ကပြောဆိုလိုက်ပါတယ်။ရဝမ်ဒါစစ်တပ်ထိန်းသိမ်းရေးစခန်းတွေမှာ2010နဲ့2016ခုနှစ်ကြားတရားမဝင်ဖမ်းဆီးခံရမှုအတီးပြုတ်ထားသူ104ဦးရဲ့အကြောင်းကိုနယူးယောက်အခြေဆိုင်အရှာပြို့ဖွဲ့ကြီးကစာမျက်နှာ62မျက်နှာပါအစီရင်ခံစာအဖြစ်ဒီကနေ့အင်ကာနီမှာထုတ်ပြန်လိုက်ပါတယ်။ဖမ်းဆီးခံရသူအများအပြားကတော့ကွန်ဂိုမှာအခြေဆိုင်တဲ့ရဝမ်ဒါဟူတူလက်နက်ကိုင်တပ်ဖွဲ့အများစုပါဝင်တဲ့
Rwanda Lumiawe Democratic Tapo Winwe, Tamam Hole Di Apoe Atwe Lolo Ture Sure Tanyane Pankanyara Pchepare. Di Apoe Wente Choga, Tangkoya Kose Legune Lumiorong Tapya Muma Pawin Kejare Lule Tandia Shitara Pchepare. Pansi Kanyadu Miapya Garo, Nisatari Makanain Dolu, Atta Kanyado Mawe Sure Suyin Jedwe Chao, Mamma Makan Pchamchadwe Gu Lama Tu Bege Yare Lu, Ishadwe Songan Sisi Yemuri Gu Pyosu Kejabare. สนิทจันทร์ในสมุทรเนี่ยปัตตะปีในเสกขยะตุรีเยตั้งใจจะดูกูเลยสุยาชินีรีเดียตุจีดีกาลิลิวชูเกจาร์เอลูซิงคันซามาพบยามาเลยที่เกิดในเสกขยะตุเสียตัวกาอคู่ตีพิวทาร์เอเสียตัวเฉมยาลิเมลูเลเอชาร์บิวกาเปียวสุทาวาเลเช กินยาในงานก็อินยาดมูเรียกันยูรามามอมบาซานิปิญญาเต็กดูจังนารีไลปาลาเรกาดังอิงานิกาชงโกตะเคขยันเรตัววันนั้นอุติสงตัวบาร์เลยปัสการ์เซนเทกันในตนัตมารีคงทัวร์ลาบิโรตนัตุเนปิกาเคราวาตะเคขยันเรตเต็กดูจังนารีเนวันนั้นเรโกเต็กดูจังวันเฮปิองชินียาชาดาเปเรลูที่ตาเยียชิโชเลริกิดกับพิโอวาเลการังหัวไลปาสังชาวเปเรเยียชินอุเนกาเซียตูรูเลตะเคมุดุนที่กันยาตัวจาบาร์เลยตนัตมารีปัตุบัวพิเดสุรามติยาเบเมเอชชาเบสิดวิจวารีเนปัตเตมุ ชิเมสุบิโรเยโชเกกะตันยาชินีราพิปาเรท่านเองมาลามันนัทเอาเสื้อเช็คคนเนี่ยนุ่มบาลามาช่วยกอบไว้ดีจิมบามิลูเสื้อสุยาจีเกกะกรีบอยู่ไหลปาเรเสียงนัดเต็มปีต้องให้เจ้ากาลากูยาวลาจิมาเวคุลูเปียวไหลจ้าบ้าน้ำเนี่ยจะมาช่วยกอบไว้จิมบามิเยตีจ้ากูจีนยาเมลูท่านวันจีโจพระอยู่เชียงอุชากะตรินทาวดีกูดีกันนี่มาเปียวบาเรนัทเอาเสื้อเช็คคนเนี่ยสุนลาลามาช่วยกอบไว้ยากูจีนยาปี นวันบาลาลังมาจิมบามิลูวันจีโจกับยอสุตวาราพิปาเรชินเราส่งยาตรงเลยกูมาตั้งยี่ท่านนั่นลองดูพี่อ้อพี่อาบีเกราวาชินดิโอเอ็มยามาบ้านซีซิงกูกูทงนู่นเลยจะเชิญเดมาเววิวเอเยอร์อินเทอร์เน็ตสามยานะเบอร์มิสต์ดอทวิวเอนิวส์ดอทคอมมาเลวินยาวนัสเฮนไนมาเรกูรอตรงส่งบาร์กูจะได้ทุ่งเป็นว่าเมชิน ARS以后，整片破事业得拉家，别看也生意今年这也是多进嘛。现在这大嘛，整片他妈为要新一代的团队传播你的路，阿那帮破事业的别个嘞，也看比那些龙江业务多面差吧嘞。忙到没有看得出来咯，龙江业务多面差了讲，应该太啥人，部分没对面市场表白嘞，这的人过咯，比外面麻烦也得领导过么子，这人比不差吧嘞些。 โอเคเอไอเอสเอขอจำเป็นพ่อยาโอกาสหลังนี้เสงไงนี่ก็จะขันปีเนี่ยมีเอาไปในตากะลงช่วยสักครั้งต้องเจอเราโก้แต่พี่เนี่ยวันยาวใต้ใครแค่ปีเดียวเนาะสักเดือนบาลาเสียเนี่ยมาดูตาเจ้าสานามุสัยอากูนี่รีบไปไหนยี่ตัวตลาดจ้าพี่แค่จะเสียจังจีนยาเก็บบาร์เลยที่รู้จีนยาบีตลาดบีจีมาจำเป็นต้องมาเรียกถ้ามันวันยาวใต้ใครไม่สู้เลยตัดเรียนรู้ทบทวนอะไรเลยที่ตากันปีดูจะชูกันเลยส่วนใหญ่ในเรื่องชี้เก็บบาร์เลยจะขันปีเนี่ยเยี่
ဒီလိုပါရနေပါတယ်။ဒီလိုမျိုးတွေရှာခွေတာတွေပိတ်ဆို့တာတွေအကျန်းဖက်တိုက်ခိုက်တာတွေအများဆုံးဖြစ်ပွားခဲ့တဲ့မောင်းတော်နဲ့ဗုဒ္ဓတော်မျိုးနဲ့အတွင်းကလုံချုံရေးဆောင်ရွက်နေတဲ့အခြေအနေကိုလည်းအခုလိုပြောပါတယ်။မောင်းတော်ဒေသမှာတော့လည်းရာဇောင်ရေးတပ်ဖွဲ့ရှိပါတယ်။သူကတော့သူ့စစ်မှတ်တာတဲ့ဉာဏ်ကြီးပြင်းမှာတပ်မတော်ဘူးအောင်လို့ဆောင်ရွက်တာရှိတယ်။ဒါကြောင့်သူစစ်မှတ်
ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးထွန်းလှဆိုင်ကတော့လက်ရှိလုံခြုံရေးအခြေအနေအရသိဆိုရင်စရာမရှိကြောင်းပြောပါတယ်။ လုံးကြီးမှာတော့သူတို့ဒီနေကြနေကြတော့လည်းသူတာဝန်နဲ့သူတို့အနေနဲ့လည်းသူကလည်းစဉ်းစားနေကြတာပေါ့အဲ့လိုသူငါတို့ကတော့ဒီမှာကြီးတဲ့တိုင်းနဲ့ကိုလည်းငါကဘူးရနေစူပေါ်ပြီးတော့အေးကများလိုက် မောင်တော်မြို့မြောက်ဖက်ငခုရကျေးရွာမှာနေထိုင်နေသူတဦးကတော့သူတို့ဘက်မှာအခြေအနေဟာအေးအေးဆေးဆေးရှိကြောင်းပြောပါတယ်။
ကိုယ်မှန်မှာပဲခင်ဗျာဟိုဟာမျိုးတွေရန်လူထွေးစုတို့မြင်ချထားပါတော့အမျိုးတော်မတွေ့ရပါဘူးခင်ဗျာ။ဒီမှာဘုံလုံးတော့ဟိုတွားလာနေကြတာပါခင်ဗျာ။ဟိုလောလောနေတော့ဟိုဒီဟိုဟာပို့ခုနလေးမှာဟိုလူကြီးတွေလာတော့တော့ရှိတယ်ခင်ဗျာ။ဟိုဝင်ကြီးတွေလိုပြောတယ်ခင်ဗျာ။ဒီဟဲ့နဲ့လာတော့ကျွန်တော်ဟိုဟာရင်းမြစ်ခွိုင်းနဲ့သူတို့ပဲတွေ့ရတာခင်ဗျာ။အဝင်ရှိတယ်လို့လည်းပဲတွ
Lumu Windan, Geze Yinet, Piale Nia Chatae Wunji Tana, Pidongzu Wunji, Dota Wimia E. Sekampine Wunjijo Unibu, Neza Jia Wunji Tana, Dudia Wunji, Bojo Danton, Pidongzu Suayo, Nunjae Mujo Uzo Dan. Adambin Kanyon Wunji Tana, Nunjae Mu Ujolwe, Sekampine Sua Pua Windwe, Tandama Pua Windwe, Nangandaga, the Dendamariha, Tamro Yahayan Sine, Digane, Mondo de Dago, Toyo Kejong, Jita Tabare. ပြီးခဲ့တဲ့ရပိုင်းတွေကတော့ERSA ကိုအကြံဖက်အဖွဲ့ကအစိုးရဘက်ကငြိမ်းချမ်းရေးကမ်းလှမ်းလာရင်ဆွေးနွေးမှာဖြစ်ကြောင်းသတင်းထုတ်ပြန်ခဲ့ပေမဲ့အစိုးရဘက်ကတော့ERSA ဟာအကြံဖက်အဖွဲ့စီဖြစ်တာကြောင့်ဆွေးနွေးညှိနှိုင်းဖို့မရှိကြောင်းကာကွယ်ရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးစိန်ဝင်းကတနင်္လာနေ့ကသတင်းမီဒီယာတွေကိုပြောကြားထားပါတယ် ကိုမိုးစောသတင်းပေးပို့ခဲ့တာဖြစ်ပါတယ်တဆက်ထမ်းပါပဲမတီမငင်အခြေအနေတွေကြုံနေရတဲ့ရခိုင်ပြည်နယ်ကပြဿနာတွေကြောင်းမြန်မာနိုင်ငံအပေါ်နောက်နိုင်ငံတွေကရေးယူတင်ခတ်ဖို့စဉ်းစားနေကြောင်းသတင်းတွေထွက်ပေါ်လာနေပေမဲ့ပြဿနာကိုဖြေရှင်းရမှာပိတ်ဆို့မှုတွေရဲ့ထိရောက်မှုအပေါ်မှာတော့အကဲခတ်တွေကြားသဘောထားအမျိုးမျိုးရှိနေကြပါတယ်အထူးသဖြင့်ရခိုင်ပြည်နယ်မြောက်ပိုင်းမှာလူ့အခွင
ဒီနေ့ကတော့ဒီကန်တန်ညနေပဲမြန်မာဘာသာအစီအစဉ်တွေကိုမျက်စုမုံကဆက်ပြောပြပေးပါလိမ့်မယ်ရှင် ကခိုင်ပြည်နယ်မြောက်ပိုင်းကတကြောပြန်ပဋိပက္ခရီကြောင့်အင်းကြီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုဒုက္ခသည်တန်းဝက်ကျော်ထွက်ပြေးခဲ့ကြရတဲ့အထိဖြစ်ခဲ့ရတယ်ဆိုတဲ့သတင်းနေနဲ့အတူမြန်မာနိုင်ငံအပေါ်ပိတ်ဆို့တန်းခတ်အရေးယူဖို့တိုက်တွန်းမှုတွေထွက်ပေါ်နေတာပါအထူးသဖြင့်ပြီးခဲ့တဲ့ဩဂုတ်လ29ရက်နေ့ကလုံခြုံရေးစခန်း30ကိုအကြမ်းဖက်တိုက်ခိုက်ခဲ့တဲ့ အားစီဆောင်ရောက်တွေကိုလိုက်လံရှင်းလင်းရမှာတော့လူခွေချိုးဖောက်မှုတွေကျူးလွန်နေတယ်လို့ဆွဆွဲခံနေရတဲ့မြန်မာတမတော်ကတာဝန်ရှိသူတွေကိုအရေးယူတာဟာကောင်းတဲ့လုပ်ရဖြစ်ပေမဲ့ကျူးလွန်မှုတွေနဲ့ပတ်သက်လို့ခိုင်ခိုင်မာမာပြသနိုင်မှုလို့မယ်လို့မြန်မာနိုင်ငံရဲ့လေလာသုံးသပ်သူဒေါက်တာလှကျော်စောကရှုမြင်ပါတယ်။အီးရိုးအမေရိကန်တို့ကစစ်တပ်ကိုခွဲပြီးနည်းနည်းဖိအားပေးတာဟာကျမတို့ဗမာပ
ဒီကြီးတွေတက်ကကြီးကောင်းမွန်တယ်လို့သတ်ပါတယ်ဒီအီဝဲဖြစ်ဖြစ်เนาะအမေရိကန်မဲဖြစ်ဖြစ်သူတို့တကယ်ကိုဟိုဒီစစ်ဘိုတွေအဲခေတန်းကောင်းဆောင်တွေကိုဖိအဲဆန်ရှင်လုပ်မယ်ဆိုရင်သူတို့မှာဟိုတက်တွေအထောက်အကူတိတိကျကျရှိဖို့လိုတာပေါ့เนาะဥမာ2000ကျွာရောင်ဒေါ်လာရေးဆိုတကယ်ပဲစစ်တပ်ကပြတ်တန်နေတဲ့ပုံတွေတို့ရအောင် ဒါတက်တဲ့အခြေရနိုင်တော့အခုဒီမှာကအဲ့လိုတက်တဲ့တက်ကရာအခြေကမရနိုင်ဘူးလို့နော်မီးလောင်နေဆိုတာလဲမီးလောင်နေပုံနေလို့တူတူရှုံနေတဲ့ပါတယ်ဆိုတာအတိအကျမရတော့သူတို့အနေနဲ့ဒါဖိအားပေးတယ်အဲ့လိုဖိအားပေးတဲ့အခါမှာခွဲခြားပြီးဖိအားပေးတာပေါ့အစိုးရကမပေးဘဲနဲ့စစ်တပ်ပဲပေးတယ်ဒါဟာကောင်းတဲ့အချက်လို့ကျွန်မတို့မြင်ပါတယ် ရိုက်တာသတင်းတပုတ်မှာတော့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ပါဝင်စစ်တပ်ထိပ်တန်းခေါင်းဆောင်နေသားမကလူခွင့်ချိုးဖောက်မှုတွေကျူးလွန်ခဲ့သူတွေအဖြစ်ဒေသခံပြည်သူစစ်အဖွဲ့ကတာဝန်ရှိသူတွေကိုပါတန်ခတ်အရေးယူဖို့အမေရိကန်အစိုးရဘက်ကစဉ်းစားနေတယ်လို့လည်းဖော်ပြပါတယ်စစ်တပ်ပေါ်ပြစ်မှတ်ထားတန်ခတ်မှုတွေလက်တွေ့လှုပ်လာခဲ့ရင်တော့မြန်မာနိုင်
ဒီကြောင့်ဒါနဲ့တက်နေရတာတပေါင်းနဲ့ဖြစ်နေတာ။ဒါပေမဲ့နိုင်ငံမှာမဆိုတပေါင်းနဲ့ပေါ့နော်။ငွားကြီးကတော့အချိန်ကဥရေရသွားခွဲထားတာတွေရှိပေမဲ့တကယ်တမ်းကျတော့လေဆိုရစစ်တပ်ဝန်ထမ်းဆိုတာလေဒါဆိုရဝန်ထမ်းပဲဖြစ်နေတဲ့ခါကျတော့ဒါကဆိုရပါကျွန်တော်တို့ရောပါသွားတာပေါ့။စီးပွားရေးကြဆိုရင်တော့ဒီဆန်းရှင်းကဘယ်ဟာဝယ်ကျွန်တော်တို့ချချပေါ့နော်စစ်တပ်ကဘယ်ချချဆိုရဝယ
ဒီဝါရီကိုလည်းတော့ပြီးတော့ထိခိုက်နိုင်တာပေါ့နော်မြန်မာအစိုးရကတော့ရခိုင်ပြည်နယ်ကပြည်ပခါတွေကိုကင်ွယ်ဖြေရှင်းရမှာလုံခြုံရေးတပ်ဖွဲ့တွေကိုဥပဒေနဲ့အညီဆောင်ရွက်ဖို့ညွှန်ကြားထားကြောင်းပြောဆိုထားပါတယ်ဒါပေမဲ့လည်းရခိုင်ပြည်နယ်ကထွက်ပြေးကြသူတွေလို့ဆိုရဲရိုဟင်ဂျာတွေတန်းဝက်ကြော်ထိရှိနေပြီလို့ကုလသမဂ္ဂကခန့်မှန်းထားပြီးလုံခြုံရေးကောင်စီမှာဆွေးနွေးအရေးယူဖို့
ဒီကိစ္စနဲ့ပတ်သက်လာရင်တော့ တရုတ်တို့ရုရှားတို့ကကာကွယ်ပါလိမ့်မယ်။ရခိုင်ပြည်နယ်အရေးနဲ့ပတ်သက်လို့ဖိအားပေးမှုတွေရှိနေပေမဲ့လည်းအမေရိကန်နိုင်ငံရဲ့အတိုင်းဝိုင်းကြမှာတော့သဘောထားအမျိုးမျိုးရှိနေစေဖြစ်ပါတယ်။ဥရောပနိုင်ငံတွေရဲ့ကြားမှာလည်းရည်တည်ချက်ကအခိုင်အမာမတွေ့ရသေးပါဘူး။တန်ခတ်မှုတွေချမှတ်ခဲ့မယ်ဆိုရင်လည်းပြင်းပြင်းထန်ထန်ပိတ်ဆို့တာမျိုးမဟုတ်ဘဲစစ်ဖက်ဆိုင်ရာခေါင်းဆောင
ရှိပါတယ်။ဒီမှာဗုဒ္ဓဘာသာဝင်အမုံမြတ်ထားတဲ့ရင်းကျွတ်လာပြီနေ့ရွှေဒီကုံဇီရီရင်မှာငုံယောင်တဲ့မွတ်စလင်ဇီးတွေကိုအမျိုးသားရေလှူရှားသူတွေနဲ့တန်ခါချုပ်ဇီမယောင်မှုတွေတားမြစ်မောက်ထုတ်ခဲ့တဲ့ဖြစ်အကြောင်းလူမှုကွန်ရက်တွေပေါ်မှာဒီကိစ္စအတော်လေးညှင်းခုံမှုတွေရှိခဲ့ပါတယ်။ဒါလို့ဖြစ်ရဟာအခုဒီချိန်မှာမှစပြီးတော့ဖြစ်ခဲ့တာမဟုတ်ပါဘူး။ဒါလို့မျိုးအချိ
န်လူသူတွေအနေနဲ့ VOA မြန်မာပိုင်းကိုကိုယ့်ရဲ့တယ်လီဖုန်းနံပါတ်တွေချုပ်တင်ပြပို့ထားမယ်ဆိုရင်ဒဲလီလိုက်အစီအစဉ်လွှင့်ထုတ်တဲ့အချိန်မှာခေါ်ယူမှာဖြစ်ပါတယ်။ဒါမှမဟုတ်ကိုယ့်ရဲ့အမြင်ကိုမင်းမြတ်လူရာတွေကိုစာနဲ့ဖြစ်စီအတန်ဖိုင်နဲ့ဖြစ်စီချုပ်တင်ပြပို့ထားလို့လည်းရပါတယ်။ VOA မြန်မာပိုင်းရဲ့ဖုန်းနံပါတ်က1-232-382-994ဖြစ်ပြီးတော့အီးမေးလ်လိပ်စာက burmese@voenews.com ဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းကြမယ့် direction ကိုကျေးဇူးပါတယ်ဆရာ။အခုအင်္ဂါညတိုက်ရိုက်လေးလိုင်းဆွေးနွေးခန်းကိုည9နာရီခွဲမှာစတင်မှာဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးတော့ဒီဘာသာပေါင်းစုံငင်းငင်းရေးဆုတောင်းပွဲဘက်ကိုတလဲကြည့်ကြရအောင်ပါ။မြန်မာနိုင်ငံမှာလူမျိုးရေးဘာသာရေးတင်းမာမှုတွေရော့ပါစေဖို့ရည်ရွယ်ပြီးဘာသာပေါင်းစုံငင်းငင်းရေးဆုတောင်းပွဲတစ်ခုကိုရန်ကုန်မြို့မှာကျင်းပနေပါတယ်။ဘာသာပေါင်းစုံကခေါင်းဆောင်တွေငင်းငင်းရေးနဲ့တင်းညက်ရေးအတွက်တိုက်တွန်းပြောဆိုတဲ့အခမ်းအနားကိုတွားရောက်သတင်းယူနေတဲ့ VOA သတင်းတော့မိခါကိုဆက်သွယ်မြင်းမြန်းတဲ့အခါသူကကုလို့စပြီးရှင်းပြပါတယ်။တဲကျင်းတဲ့အချိန်ကတော့တက်လာတဲ့လူကနှံပေါင်းကြီးသားလောက်ရှိရပေါ့နော်ဒီတကွင်းလုံးအောင်ဆောင်ကွင်းတကွင်းလုံးကတော့အပြည့်ပါပဲအပုံလုံးကလည်းဒီငင်းချမ်းရေးအတွက်ရည်ရွယ်ပြီးတော့တက်လာကြတာကြီးပါပဲဘာသာပေါင်းစုံပါဝင်ပါတယ်ဘာသာကြီး၅ခုကကိုစားပြုသူတွေအကုန်ပါပါတယ်ရှင့်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အခုလောလောဆယ်ပွဲမှာသူတို့ကဘယ်လိုမျိုးအစီအစဉ်တွေလှုပ်ဆောင်တာတွေရှိလဲရှင့်ပထမဦးဆုံးကတော့ဝင်ကြီးချုပ်ဦးချုံမင်းသိန်းကနေပြီးတော့ဒီငင်းချမ်းရေးဖျောင်းနိုင်စုဟိုထုံးညိပေးတယ်ပြီးတော့ကျန်တဲ့ပရိသတ်တွေအကုန်လုံးကလည်းဒီစီမီလေးကင်ပြီးတော့ဒီဘာသာငါဘာသာကလူဟိုခေါင်းဆောင်တွေရဲ့ပြောရဲစကားတွေကိုမြေသက်စွာနားထောင်နေကြရပေါ့နော်ဟုတ်ကဲ့အချိန်တွေကတော့အခုလက်ရှိအချိန်တွေကအဲ့လိုပါပဲရှင့်ဟုတ်ဟုတ်ကဲ့ဆိုတော့ဘာသာပေါင်းဆောင်ကခေါင်းဆောင်တွေထင်ရှားတဲ့ပုံကိုဘယ်သူတွေတက်ရောက်တာတွေရှိလဲရှင့်ဟုတ်ဗုဒ္ဓဘာသာတွေကဆိုလို့ရှိရင်ငင်းငယ်ရေးစုတွေပါရပါတယ်တန်ခါနာယကဥက္ကဋ္ဌဆရာတော်ဒေါက်တာဗန္ဒနာအိဘလောက်ဆိုရင်တက်တယ်ပေါ့နော်အော်ဟိုကခရီးယံဘာသာတွေကဆိုလို့ရှိရင်ချားစ်မောင်ဘိုလို့လူမျိုးတွေတက်ပါတယ်နောက်တစ်ခုကဟိုထိန်းသူဘာဆိုလို့ရှိရင်လဲဒေါက်တာလှထွန်းလို့လူအချင်းတရားပုံကိုတက်ပါတယ်အော်အစ္စလာမ်ဘာသာဝင်တွေကတော့ဒီအစ္စလာမ်ဟိုဘာသာရေးခေါင်းဆောင်ဟိုတက်မယ်လို့ကြီးရင်ထားတဲ့အင်ဂျယ်ဥပ္ပိုလ်လေးကကျမ်းမာရေးကြောင့်ပေါ့နော်စေယုံတက်နေရတဲ့အဲ့ဒါသူ့ကိုစားဦးကျော်ကျော်ကနေပြီးတော့လာတက်ပြီးတော့မိန်ကုံးပြောပါတယ်ရှင့်ဟုတ်ဟုတ်ကဲ့ဆိုတော့ဒီမိကွန်ပြောကြားတဲ့အရာပေါ့နော်ထင်ရှားတဲ့ဆရာတော်ရဲ့မိကွန်ပြောကြားချက်ထဲမှာဒီဗုဒ္ဓဘာသာထဲမှာရောခရစ်ယာန်ထဲမှာရောဒီအစ္စလာမ်ဘာသာထဲမှာပေါ့နော်အဓိကသူတို့ဘာတွေဟိုပြောသွားတာတွေကိုကြားလဲရှင့်အဓိကအချက်ပေါ့နော်ပထမဦးဆုံးပြောသွားတာတော့နိုင်ငံတော်တန်ကနာယကဥက္ကဋ္ဌပြောသွားတယ်ဆရာတော်ကြီးပြောသွားတာကတော့တကယ်ပဲဟိုပစက်ကနေငင်းချမ်းရေးလို့ပြောတာတကယ်စိတ်ရောကိုယ်ပါဘာသာတိုင်းကနေပြီးတော့ငင်းချမ်းရေးကို
ကျွန်တော်တို့ကတော့ပုံမှန်နဲ့ပို့ပြီးတော့ရှင်းပြနေတော့ရတော့အဲ့ဒါတခုဘူးလို့ပြီးတော့ပြောသွားပါမယ်။အကုန်လုံးတကယ်ကိုသာသာဒီဘာသာရေးမှမဟုတ်ပါနဲ့လူတိုင်းလူတိုင်းပတ်သက်ကနေငင်းငင်းမဟုတ်ပဲနဲ့တကယ်လက်တွေ့ကိုယ်တိုင်ငင်းငင်းဖြစ်ရရှိအောင်ကိုယ့်အကိုယ်စူးစမ်းဆောင်ရွက်ကြဖို့ပေါ့။အဲ့တော့မျိုးဆိုတာတိုက်တွန်းတော့တာမျိုးကိုဟိုကျွန်တော်တို့ကြားခဲ့ရပါတယ်ရှင်။
င်ချုပ်ကိုမတင်ငီထိုက်ပြောပြပေးပါမယ်ရှင်အမေရိကန်ပြည်တော်စုလတ်စ်ဗေဂတ်စ်မြို့မှာတနတ်သမားစတီဖင်ပက်တော်ရဲ့လက်ချက်နဲ့လူ58ဦးသေဆုံးလူ900နီးပါးဒဏ်ရာရခဲ့ပြီးသတင်းတစ်ပတ်ကျော်ကြာလာပြီမဲ့တိုက်ခိုက်ခဲ့ရတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူးဘာကြောင့်ဖြစ်ခဲ့ရတယ်လဲဆိုတာကိုအဓိကဦးစားပေးဖော်ထုတ်နေစေဖြစ်တယ်လို့စုံစမ်းစစ်ဆေးသူတွေကပြောပါတယ်။တနတ်သမားပက်တော့ကပြစ်ခတ်မှုဖြစ်စေခဲ့တဲ့သူ့လုပ်ရက်တွေကိုဖုံးကွယ်ထားခဲ့တာကြောင့်ဖော်ထုတ်ဖို့ပို့ပြီးတော့ခက်ခဲစေတယ်လို့မြို့တော်ရဲတပ်ဖွဲ့အကြီးအကဲဂျိုးလွန်ဘတ်တို့ကမနေ့တနင်္လာနေ့ကသတင်းထောက်တီကိုပြောဆိုသွားပါတယ်။အမေရိကန်ပြည်တော်စုအနောက်ပိုင်းကယ်လီဖိုးနီးယားပြည်နယ်ကနေရာ12ခုထက်မနည်းမှာတော်မီလောင်ကျွမ်းနေတာကိုမိသားသမားတွေအပြင်းထန်ကြိုးစားနှိမ့်သက်နေကြရပါတယ်။တော်မီကြောင့်လူ10ဦးထက်မနည်းတေဆုံးပြီးထောင်နဲ့ချီတဲ့လူတွေလည်းဘေးလွတ်ရာရွှေ့ပြောင်းသွားလာနေကြရပါတယ်။လူနေနဲ့စီးပွားရေးလုပ်ငန်းပေါင်း1500ထက်မနည်းမိတဲ့ပါသွားတယ်လို့ပြည်내မိသားအရှိတွေကတနင်္လာနေ့မှာခံမှန်းပြောဆိုထားပါတယ်။တမ်းမြကုန်ပစ္စည်းတွေကိုမြောက်ကိုရီးယားနိုင်ငံနဲ့အသွါအပြန်အတင်ပို့လုပ်နေတဲ့ကုန်တင်သင်္ဘောလေးစင်းကိုကဘာပေါ်ကစိတ်ကန့်ဘယ်နေရာမှာမှစိတ်ကန့်ခွင့်မပြုဖို့ကုလသမဂ္ဂကပိတ်ပင်လိုက်ပါတယ်။ဝိုင်းပယ်ခံထားရတဲ့မြောက်ကိုရီးယားအစိုးရအပေါ်နိုင်ငံတကာကချမှတ်ထားတဲ့ဒဏ်ခတ်ပိတ်ဆို့အရေးယူမှုတွေကိုစောင့်ကြည့်စစ်ဆေးတဲ့ကုလသမဂ္ဂကော်မတီအကြီးအကဲကနယူးယောက်မြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပိတ်ပင်တဲ့အကြောင်းကိုတင်းနယ်လာနေ့ကကြေညာသွားတာဖြစ်ပါတယ်။စပိန်နိုင်ငံကတလူးနီးယားဒေသခေါင်းဆောင်ဟာဒေသလွှတ်တော်အမှတ်တွေကိုအင်္ဂါနေ့မှာစကားပြောဆိုဖို့ရှိနေပါတယ်။ခွဋ်ထွက်ရေးကိုတစ်ဖက်သက်ကြီးညာဖို့ကတလန်လွှတ်တော်အမှတ်တွေထောက်ခံမဲ့ပေးမှာကိုစပိန်အစိုးရဘက်ကတော့စိုးရိမ်နေပါတယ်ရှင်။တရင်ချင်းချုပ်ကိုမတ်တငိထိုက်ပြောပြပေးခဲ့တာပါ။ဒီကနေ့အစီအစဉ်ထုတ်လို့ရမှုကမှစုမုံဖြစ်ပြီးစပိုင်းဆိုင်ရာအင်ဂျင်နီယာကတော့ skip six ဖြစ်ပါတယ်။ဒီမှာရှားဖောင်ပါဒီကနေ့အစီအစဉ်ကိုတောင်းယူတင်ဆက်ပေးသွားတာပါ။ VOA American တန်ညနေပဲမြန်မာဘာသာအစီအစဉ်ကိုမြန်မာစံနှုန်းချိန်ညနေ6:00ခန်းကနေ 9:00 မီတာ 19:25 တို့ကနေတိုက်ရိုက်ထုတ်လွှင့်ပေးခဲ့တာပါ။သောတာရှင်များအားလုံးကိုရောစိတ်ပါရွှင်လန်းချမ်းမြေကြပါစေ။ VOA မြန်မာပိုင်းအစီအစဉ်ကိုအားပေးနားဆင်တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။This program has come to you from the Voice of America, Washington.
From Washington, this is VOA News.